ဘာကြီးပေါ့ကထူးခြားစွာရှင်သန်နေကြတဲ့ငှက်များကြောင့်ပရိသတ်ကြီးရေဒီနေ့မှာတော့ကျမတို့ဒေတူတွေ channel ကနေကဘာကြီးပေါ့ကထူးခြားစွာရှင်သန်နေထိုင်ကြတဲ့ငှက်ကလေးတွေအကြောင်းကိုပြောပြပေးချင်ပါတယ်။တင်တွေးတောင်တွေးမကြည့်ဘူးတဲ့ရုပ်ဆိုးဆိုးငှက်ကလေးတွေလည်းပါဝင်နေတာဆိုတော့ဒီလိုငှက်တွေမြင်တွေ့ခဲ့မယ်ဆိုရင်ဘာလုပ်မလဲဆိုတာတွေးရင်ကဘာပတ်လို့ကြည့်လိုက်ကြရအောင်နော်။အတူတူ like ခက်ပေးမယ်မဟုတ်လား။ kiwi ကဲပရမဆုံးအနေနဲ့နယူးဇီလန်နိုင်ငံကိုအရင်သွားပြီးတော့ kiwi ငှက်ကလေးတွေကိုအရင်လေ့လာလိုက်ကြရအောင်။ kiwi သီးနဲ့ဆင်တူတဲ့အရွယ်အစားရှိတဲ့ငှက်မျိုးစေ့ဖြစ်လို့သူ့ကို kiwi ငှက်လို့ခေါ်တာပါတဲ့လေ။ကဘာပေါ်ကရှားပါငှက်မျိုးစိတ်ထဲကတစ်မျိုးပါဝင်ဖြစ်ပြီးတော့တဘာဝထိန်းသိမ်းဆောက်ရှောက်ရေးဌာနတွေမှာသာတွေ့ရှိနိုင်တဲ့ငှက်ကလေးဖြစ်ပါရဲ့။ဒီလိုအခြားသောသတ္တဝါတွေရဲ့ချင်းချောက်မှုကိုခံနေရတဲ့ခွန်အားမကြီးပေမဲ့ကြံ့ကြံ့ခံနေကြရတဲ့ရှားပါမျိုးစေ့လေးတွေဖြစ်ပါရဲ့။Manificent Frigate Bat ဒီငှက်ကလေးကိုတော့စောကြီးငှက်ကလေးမဟုတ်ပါဘူးငှက်ကြီးငှက်လို့ခေါ်ရမလားပဲဘာလို့လဲဆိုတော့သူတို့ငှက်အထီးလေးတွေစီမှာနီနီရဲရဲဘောလုံးလိုဖြစ်နေတဲ့အိတ်လေးတစ်ခုပါဝင်ပြီးတော့အဲ့ဒီအိတ်လေးကမျိုးပွားတဲ့နေရာမှာအမတွေကိုအဓိကဆွဲဆောင်တဲ့အပိုင်းတစ်ခုပါတယ်လေဒီရောစောကြီးတဲ့ငှက်ကလေးကိုကြည့်ချင်ရင်တော့တောင်အမေရိကရဲ့ပိုင်းနဲ့နယ်မြေကပင်လယ်ကမ်းရိုးတန်းတွေစီကိုသွားဖို့မမေ့ချနဲ့နော် Sri Lanka Promen ဒီငှက်မျိုးစကတော့အိန္ဒိယအနောက်ဘက်နဲ့တီတီလင်္ကာမှာတွေ့ရတဲ့ငှက်မျိုးစတစ်မျိုးပါတင်ရွက်6ပုံသဏ္ဍာန်အမွှေးတွေပိုင်ဆိုင်ထားခြင်းကပဲသူများတွေနဲ့မတူကွဲပြားစေတဲ့အချက်ပဲဖြစ်ပါတယ်သူတို့လေးတွေကများသောအားဖြင့်တစ်တောတွေမှာရှိတတ်ပြီးတော့တစ်ကိုင်းတွေမှာကပ်တွယ်နေတတ်ပါတယ်နောက်ထပ်သူတို့ရဲ့ဆွဲဆောင်မှုရှိတဲ့အချက်ကတော့အာယုံတက်ချိန်မှာတွန့်ကျူးလေးရှိတဲ့အတန်လေးပဲဖြစ်ပါတယ်ဒါကြောင့်ပရိသတ်ကြီးအနေနဲ့ဒီငှက်ကလေးတွေစီရောက်ဖြစ်တဲ့အခါမှာတေချာနားထောင်ခဲ့ဖို့အမှားကျင်ပါရဲ့နော် Greater Lophorina လှပတဲ့အမွှေးတောင်နဲ့ရှင်ဘက်ကတောက်ပတဲ့အရောင်တို့ကြောင့်ပူပြီးချစ်စရာမျက်နှာစရာဖြစ်နေတဲ့ငှက်ကလေးပေါ့ရှင်သူနဲ့တွေ့တဲ့အခါကဘာပေါ်မှာရှိတဲ့အလှတရားတွေအကုန်မေ့သွားမယ်လို့တောင်ပြောကြတယ်ဆိုတော့ဘယ်လောက်တောင်လှမလဲဆိုတာတော့စဉ်းစားကြည့်လိုက်တော့ပရိသတ်ကြီးသူတို့ကိုဩစတြေးလျရှေ့ပိုင်းနဲ့နယူးဂီနီကျွန်းပေါ်မှာတွေ့နိုင်တယ်ဆိုပေမဲ့အထူးအမှားရှားပါမှုပြဿနာကြောင့်မျိုးဆက်ပွားမှုအခက်အခဲတွေနဲ့ကြုံနေရတဲ့ကဘာပေါ်ကရှားပါငှက်ကလေးတွေပါလောင်းလက်အန်ဘဲလာဘတ်ကောင်ကြီးကြီးအမီးရှိရှိတော့မဟုတ်ပါဘူးနော်အမောက်ကြီးကြီးအကောင်သေးသေးငှက်ကလေးတွေပါပဲသူတို့ရဲ့အမောက်ကြောင့်ထင်ရှားပြီးထူးခြားတဲ့ငှက်မျိုးစေ့တစ်ခုဖြစ်ကြော်ကြားလာတာဖြစ်ပါတယ်ကိုလံဘီယာနဲ့အီကွေဒေါဒေသတွေမှာတွေ့ရတတ်ပြီးတော့သူ့ရဲ့နှက်မောင်နေတဲ့အမွှေးတောင်တွေကလည်းသူတို့ရဲ့အမှတ်တစိုက်ပါပဲ။မိုးတစ်တောတွေမှာရှင်သန်ရတဲ့ဒီကောင်လေးတွေကအခုတော့တစ်တောပြုံးနှီးမှုတွေကြောင့်မျိုးတုံးမှုတွေဖြစ်လာပြီးရှားပါမျိုးစစ်တစ်ခုဖြစ်နေပါပြီ။ Indian Co-authoro Boturin Kinivore Love ဒီငှက်ကတော့ထူးထူးခြားခြားနဲ့ပေရူးနိုင်ငံရဲ့အမျိုးသားငှက်အဖြစ်သတ်မှတ်ထားတဲ့ငှက်တစ်မျိုးဖြစ်ပါတယ်။တောက်ပတဲ့လိန်မော်ရောင်အမွှေးတောင်များရှိပြီးအမတွေကတော့တိတိတသာမှောင်မဲ့ပြီးနူးညံ့တဲ့အမွှေးတောင်တွေရှိကြတယ်လို့သိရပါတယ်။ထူးခြားတာကတော့မိတ်လိုက်ပြီးတဲ့အခါကြောက်တုံးကြီးတွေအောက်မှာအတိုက်လုပ်ပြီးဥများကိုထားပြီးတော့မွေးကြတာပဲဖြစ်ပါတယ်။ဒါကြောင့်ဒီငှက်မျိုးစားလေးကလည်းအရန်ကိုချစ်စရာကောင်းပြီးတေချာပေါက်ဓာတ်ပုံတွဲရိုက်တဲ့ရှားပါငှက်လေးတွေပါပဲနော်။ Wine Bat တချောင်းငှက်တွေလိုအစားအစာကိုမစားဘဲစီအုံးသီးတွေကိုစားတဲ့ငှက်ရှိတယ်ဆိုရင်ရောရှုံကြမလားမယုံဘူးဆိုရင်တော့အခုငှက်အကြောင်းကိုတေချာလေးနားထောင်ပေးပါဦးနော်ညဘက်တွေမှာသာထွက်လေရှိပြီးအသီးတွေကိုလည်းညဘက်တွေမှာသာစားတော့ကြတာပါနေကင်းဘက်တွေမှာဆိုရင်တော့အင်မတန်မှတွေ့ဖို့ခက်ခဲတဲ့ငှက်မျိုးစစ်တစ်ခုပေါ့တောင်အမေရိကတဝိုက်မှာရှိပြီးတော့ထိန်းသိမ်းထားရတဲ့ရှားပါငှက်တစ်မျိုးပါကဲပရိသတ်ကြီးဒီငှက်ကလေးကိုရောစိတ်ဝင်စားသွားပြီလားတွေ့ခဲ့မယ်ဆိုဓာတ်ပုံလေးတစ်ပုံတော့ရိုက်ခဲ့ပေးပါအောင်နော် Fortune Kinifo ဒီငှက်ကတော့ကြက်ဆင်နဲ့ဆင်တူတဲ့ပုံစံရှိပြီးနီလာငယ်လို့ခေါ်တဲ့ဒီငှက်ကို6တွေ့သောခန္ဓာရကြက်ဆားရနေရာများခြုံပုံများနဲ့တစ်ပင်များတွင်ရှာဖွေတွေ့ရှိနိုင်တာလည်းဖြစ်ပါတယ်အကောင်ပေါက်အရွယ်ငှက်များဟာမိကိုးရောင်အညိုရောင်တို့ဖြစ်ရှိတတ်တာဖြစ်ပြီးဖျန်းမြတက်တန်း15နှစ်ခန့်အသက်ရှင်နိုင်ကြတာပါဒီငှက်လေးတွေဟာလေကဘာမှာရှားပါလာတဲ့မျိုးစေ့တဲ့ကတခုဖြစ်လို့မိဆွေတို့အနေနဲ့လေတေချာပေါက်လိလာထားတဲ့ငှက်တစ်မျိုးစုလေမမားပါဘူးနော် Rowing O ခြေထောက်ရှည်ရှည်နဲ့ဈေးကွက်တွေကိုရောမြင်ဘူးကြလားပရိသတ်ကြီးတို့ရေ
ဒါကတော့မြောက်အမေရိကနဲ့တောင်အမေရိကရဲ့ရှုခင်းများတစ်ဆောက်လုံးမှာတွေ့ရတတ်တဲ့ရှည်လျားတဲ့ခြေထောက်တွေကိုပိုင်ဆိုင်တဲ့ဇီးကွက်တွေပဲဖြစ်ပါတယ်။သူတို့ကတော့သစ်ပင်တွေပေါ်မှာအိမ်ဆောက်ထားတဲ့မျက်ခင်းပင်ပေါ်မှာသာနေထိုင်တတ်ကြတာလည်းဖြစ်ပါတယ်။ဒီကြီးွက်တွေကလည်းတာမန်ထူးခြားတဲ့အရေးအတွေးရှိတာကြောင့်တင့်အနေနဲ့လည်းလိလာတင်းတဲ့ငှက်တွေကတကောင်းလို့ပြောလိုက်ပြစီနော်ကကပိုနယူးဇီလန်နိုင်ငံမှာရှိပြီးတွေ့ရတတ်တဲ့ကကပိုလို့ခေါ်တဲ့ကျတူရေးကြီးွက်ငှက်မျိုးစစ်တစ်ခုလည်းဖြစ်ပါတယ်တိုက်ခိုက်လာတဲ့သူနဲ့ပါလွန်တာကြောင့်သူတို့ရဲ့ဇာတိနေမှာသာကြီးထွားတတ်ကြတာဖြစ်ပြီးတော့ပြင်သန်းမှုနေပါတဲ့သရဝါတစ်မျိုးလည်းဖြစ်ပါတယ်ဇီဝဖြစ်စဉ်ထောက်လန်းမှုစတင်ခဲ့ကြပြီမဲ့နှစ်ပေါင်း90ကျော်လောက်ကအသက်ရှင်နေထိုင်ခဲ့ကြတာဖြစ်တယ်လို့သမိုင်းတွေအရသိရတာလည်းဖြစ်ပါတယ်။ဒီငှက်ကလေးကိုအပြန်မတင်နဲ့ငှဲလို့ပြောရင်သဘောတူကြမယ်လို့ထင်ပါရဲ့နော်။ဒါပေမဲ့တွေးခဲ့ရင်တော့အရင်ချစ်စရာကောင်းတဲ့ဆိုတာကိုလည်းငင်းနိုင်မှာမဟုတ်တဲ့ငှက်ကလေးဆိုတာသတိထားမိမှာပါ။ We Humming Bat အရွယ်စားအနေနဲ့နှစ်လက်မလောက်သာရှိပြီးကျူပါကျုံများပေါ်တွင်သာတွေ့ရတတ်တဲ့အသေးဆုံးငှက်လေးတွေပဲဖြစ်ပါရဲ့။ပြားထက်အနေငယ်သာကြီးပြီးတော့တင်းငယ်တဲ့အရွယ်စားကြောင့်အသေးဆုံးငှက်ကလေးအဖြစ်စံချိန်တင်ထားတာဆိုရင်လည်းမမှားပါဘူး။ပြားကလေးတွေလိပ်ပြာလေးတွေလိုပဲဝိရီကိုစားသုံးကြပြီးတော့ပန်းမွေ1500ခန့်နေ့စဉ်စားသုံးနိုင်တယ်လို့ပြောကြပါရဲ့။ဒါကြောင့်ဒီငှက်လေးတွေနဲ့တွေ့ဖြစ်ခဲ့ရင်ထူးခြားမှုကိုမှတ်တမ်းတင်ဖို့မမေ့ပါနဲ့နော်။ဟုတ်စဉ်တောင်အမေရိကမှာရှိပြီးစူးကဲ့သို့သောအမွေးတောင်တွေနဲ့မျက်နှာမှာအပြာရောင်ရှိတဲ့ငှက်တစ်မျိုးပဲဖြစ်ပါရဲ့။တောအုပ်တစ်တောနဲ့အမေဇုန်မြေဝဲမှာသူတို့ရဲ့အတိုက်ကိုတိဆောက်လို့ရှိကြတာလည်းဖြစ်ပါရဲ့။သူတို့အနေနဲ့အပင်တွေရဲ့အရွက်ကိုစားပြီးလူတွေမခံမရနိုင်လောက်တဲ့အနံ့ဆိုးတွေကိုထုတ်လွှတ်တတ်တာကြောင့်လူတွေနဲ့အဝေးဆုံးမှနေတဲ့နဲ့သဘွားလိုတောင်ဆိုးကြပါရဲ့။ကဲပရိသတ်ကြီးထူးခြားဆန်းများစွာတည်ရှိနေတဲ့ငှက်မျိုးစစ်တွေအကြောင်းကြားပြီးတော့ဘယ်လိုခံစားနေရပြီလဲပြောပြပေးပါဦး။ကျမကတော့ကဘာကြီးအတွက်ကိုကိုကိုထင်းထင်းရမယ့်အမှုအကျင့်လေးတွေကိုမြင်မိပါတယ်။ပရိသတ်ကြီးကရောပတ်ဝန်းကျင်ကိုထင်းထင်းရှောင်းရှောင်းသိတဲ့အချက်လေးတွေကိုမျှဝေဖို့ကွန်မန့်လေးပေးပြီးပြောပြပေးခဲ့လို့လဲရတယ်နော်။ဒီတော့ကွန်မန့်လေးတွေရေးရင်ကျမတို့ဒေတူဒီ channel ကို like and subscribe လုပ်ထားဖို့လဲမမေ့ပါနဲ့အောင်နော်။မစ်တွေတို့အားလုံးဗဟုသုတတွေအစဉ်တိုးဝှစေဖို့ကျမတို့ရဲ့အစီအစဉ်ကအမြဲစူးစမ်းတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြပါအောင်လို့ဖိတ်ခေါ်ပါတယ်ရှင်။